Along with Mingla Ba Siri, it's me SF Gaba. A cool in a video gado along song myo ni ja de video le ba eda ga collagen and glutamate. Sorry ba lada. A myai nau ja wa ba no. Ke. Sa ja ya. Collagen do mo ho glutamate mo wei gin ma ba go check lo ga mle so do edi product ma FDA shi la, GMP shi la. FDA and GMP ga Siri pyo chin na Thai ga ha go pyo da no Thai ya product FDA so da ga Food and Drug Administration edi ha pa ya me Thai lo so shin oyo lo kho de pong san le ga do di lo le ba naw pi do GMP good manufacturing product edi ha shin pong go kaung me bo no GMP ye logo le ya blo le le so do ဒီတော့ပါ အဲ့ဒီ FDA logo ရဲ့အပေါ်မှာ GMP ဆိုတာရေးထားပါတယ်ဒီ FDA ရဲ့ GMP ရဲ့ရှိတယ်ဆိုရှင်စိတ်ချလို့ရတယ်တုံးဆောင်လို့ရပါတယ်တကယ်လို့ FDA သို့မဟုတ် GMP GMP ရထားလိုက်ပါအဓိကအရေးကြီးဆုံးက FDA FDA ရဘလို့ပဲဖြစ်ဖြစ်ရှိရောရှိရမယ်တကယ်လို့မရှိဘူးဆိုရှင်အဲ့ဒီ product မှာ FDA မရှိဘူးဆိုရှင် No don't take it Nope collagen ye gluta ye ga dietary supplement de ma pa ba de edi dietary supplement ga same ma ho bu no drug ma ho bu eda ga food de ma pa ba de ero di ko taw de ha ye ga same ma ho ba o say lo ma ko dietary supplement lo kho ba e food category de ma shi de whatsoever collagen a chang a yin song pyo ya aw အမှန်တကယ် လူရဲ့ခန္ဓာကိုယ်မှာ collagen ရှိပြီးသားပါ collagen တွေကဘယ်မှာတွေ့ရှိလဲဆိုတော့ skin the အသားရေလာဘယ်လိုခေါ်လဲ okay skin မှာရှိတဲ့အယိုးအဆစ်ဇပင်တွေမှာ collagen ရှိပြီးသားပါ ဒါပေမဲ့လည်းကိုယ်အသက်ပိုကြီးလာရင် collagen ဒီ ခန္ဓာကိုယ်ထဲမှာရှိတဲ့ collagen က ရောနေဝါလိမ့်မယ်ပေါ့နော်ဒါပေမဲ့လဲကိုစားတဲ့ဟာနဲ့လဲဆိုင်နေ collagen ကဒီလိုမျိုး supplementary တဲ့မှာပဲရှိတာမဟုတ်ပါဘူးအစားအသောက်တွေမှာလဲရှိတယ်အစားအသောက်တွေကဘာရှိလဲဆိုတော့ protein ရှိရဲ့ဟာ collagen ဆိုတာက protein တစ်ခုပါပဲအဲ့တော့ဒီ food တွေထဲမှာ protein ရှိရဲ့ဟာရှိတဲ့ food တွေထဲမှာ protein ရှိတဲ့ဟာ food တွေထဲမှာ Every food တွေထဲမှာ protein ရှိတယ်ဆိုရှင် collagen ရှိပါတယ်အဲ့ဒါဘာတွေရှိလဲဆိုတော့ငါတို့မဟုတ်ချက်ရိုးလားဘယ်လိုခေါ်လဲချက်ချက်တော့ရိုးလားအော်ညဒီလိုမျိုးလဲ yeah အမှန်တကယ် ဒီ soup ကလည်း collagen soup လို့ခေါ်ကြပါတယ်ဘာလို့လဲဆိုတော့အဲ့ဒီဟာတောက်တယ်ဆိုရှင် ကို collagen ဒီလိုမျိုး supplementary တဲ့က collagen တောက်တယ်လို့မျိုးပါပဲ တကယ်လို့ကိုယ့်ရဲ့ခန္ဓာကိုယ်မှာ collagen ကညှိနှေးသွားတယ်ဆိုရှင်ဘယ်လိုဖြစ်မလဲဆိုတော့ wrinkle တွေပုံများလာမယ် wrinkle ကပါလဲ အရေပြားတွန့်လာလား ဘာတွန့်လဲမသိဘူးတွန့်လာမယ်ပေါ့နော် နောက်ပြီးတော့ အသားရေကလည်း မွေး၆၆လား အဲ့လိုမျိုးပေါ့နော် မဲလာမယ် နောက်ပြီးတော့ မွေး၆၆လား နဲ့လဲအဲ့လိုမျိုးဖြစ်လာလိမ့်မယ် Siri research look tie sauce drama gado the cho sauce ga blo byo le so lu ye khan na go ga 3000 ga ne 9000 mg be lak khan ne collagen go byo a no the cho sauce byo da cha do collagen 1000 mg ti lak khan ne a lo a do blo be phi phi ko da 1000 mg te တောက်မယ်ဆိုရှင် ဥပမာ 2000 3000 တသိန်းလို့ ဆိုရှင် it's a waste တောက်လိုက်လဲ ခန္ဓာကိုယ်က 1000 1000 လောက်ပဲ လက်ခံမယ် ဆိုတော့ ကို 2000 ဝယ်လဲ 1000 ပဲ လက်ခံမှာ အဲ့တော့ 1000 ပဲ ဝယ်တောက်ကြပါ နော်မို့ရှင် 3-5000 mg collagen တွေက အခု supermarket မှာတို့ online မှာတို့က အမုန်းနဲ့လဲ ရောင်းတာရှိတယ် ဒီ အရေနဲ့ရောင်းတာလည်းရှိတယ်နောက်ပြီးတော့အလုံးဆေးလုံးနဲ့ရောင်းတာလည်းရှိပါတယ်ဒါပေမဲ့အရေနဲ့တောက်တာကအကောင်းဆုံးပါအကောင်းဆုံးတော့မဟုတ်ပိုကောင်းတယ်ပေါ့နော်ဆေးလုံးထက်စာရင်ဘာဖြစ်လဲဆိုတော့ collagen အရေလိုမျိုးဆိုရှင်
ซึ่งเวอร์กาวน์เดนั่นแหละอันดีนั่นแหละคอลลาเจนเวก็เลยแบรนด์อะไรมีส่วนช่วยใช่ไหมโอเค for example ซีรีส์เวลาเดี๋ยวหาด้วยกันที่มาที่หาที่อาจจะบลิงค์ค่ะบ้าแต่จะรอเลดองมิลลิกรัมชีเดคอลลาเจนก็เยอะเนาะที่อาจจะอ่ะมองเนี่ย เจเอเนี่ยแหละตาลุยอ่ะเห็นไหมเนี่ยบลูมันมาตาจ้าเจเอเนี่ยแบบตาปะปูตาเก่าเนี่ยนอบีโดที่อาชีเดจ้าก็คุซิรีเวลาพรีเซนเตอร์ใจโลพรีเซนเตอร์ก็อัมพัชราพานะคะที่อาจจะโดตะต้องกับย้อมเนี่ยนะโอเคแต่ตะต้องมิลลิกรัมใช่ปะเด้นอบีโดที่อาเดบ้าได้จ้าสกอตก็ฮะที่อาจจะงาดาวมิลลิกรัมใช่เด้ที่ฮาเลจ้าเปลี่ยนเลยที่เดียวเปลี่ยนเลย FDA ရှိတယ် GMP ရှိတယ်အဲ့တော့ယုံကြည်လို့ရတယ်အတူမဟုတ်ဘူးဆိုတာကိုဘယ်လိုပဲဖြစ်ဖြစ် collagen ကလူတိုင်းတရားရရင်တော့တောက်လို့ရတဲ့ဟာမဟုတ်ပါဘူး ဒီ product တွေက ဘလောက်ပဲကောင်းပါစေ ဘလောက်ပဲ GMP ရှိ FDA ရှိပေါ့เนาะတကယ်လို့ကိုယ်သာ kidney ရပါလေကြောက်ကဲ့ယောဂရှိတယ်ဆိုရင်နှမောရှင် protein နဲ့မတည့်တာတော့ ပင်လယ်ဇာနဲ့မတည့်ဘူးဆိုရှင်ဒီ collagen ကိုတောက်ဖို့အဆင်မပြေပါဘူးဘာလို့လဲဆိုတော့များသောအားဖြင့် collagen က ငါးကနေလာဘယ်လိုပြောလဲငါးက collagen ကိုယူထားဘယ်လိုပဲဖြစ်ငါးနဲ့ပတ်သက်တယ်ပေါ့နော်အဲ့တော့တကယ်လို့ကိုသာအဲ့ဒီ seafood နဲ့မတက်ဘူးဆိုရှင် collagen ကိုမ try ပါနဲ့ပြောမယ်ဆိုရှင်တာမန်လူပေါ့နော်ကို နေကောင်းတဲ့လူပေါ့နော်ဘာမှမဖြစ်တဲ့လူပေါ့နော်အဲ့လိုမျိုးဆိုရှင် collagen လိုသလားဆိုတော့ ပြောမယ်ဆိုရှင်မလိုပါဘူး collagen အရင်ကိုလိုတဲ့လူကဘယ်လိုလူတွေလဲဆိုတော့ဒီသဖုံးလားသဖုံးလို့ခေါ်လားဒီသွားဒီအဲ့နားမှာသွေးထွက်နေတဲ့လူအယိုးမကောင်းတာအဆစ်မကောင်းတာအဲ့လိုမျိုးဆိုရှင်အဲ့လိုမျိုးလူတွေကပို့ပြီး collagen ကိုပို့လိုတယ်ပေါ့နော်ဒါပေမဲ့လည်းတချို့တွေကအသားရေကောင်းစင်နဲ့အသားဖြူစင်နဲ့အသားနူးအီးစင်နဲ့ဆိုရှင်လည်းโอเค collagen တောက်ချင် it helps ပေါ့နော်ဒါပေမဲ့ဗီဒီယိုပတ်1တည်းမှာပြောထားသလိုပဲဘယ်တော့မှဖြူလာလဲဘယ်တော့မှအချိန်ဘယ်လောက်ပေးရလဲဆိုတာကို part1မှာတော့ပြင်ကြည့်နော်ကဲ gluta ဒီတခါ gluta အကြောင်းပြောပါမယ် gluta က siri ပြောမယ် gluta အမှန်တကယ် gluta အများမျိုးစုံပဲရှိရ siri ပြောမယ် gluta က glutathione လို့ခေါ်ချက်ပါဝါ အဲ့ ใช่ glutathione လို့ခေါ်ပါတယ် glutathione ကဒီ dietary supplement တဲမှာလည်းရှိပါတယ်နောက်ပြီးတော့ဒီယိုယို food fruit တဲမှာလည်းရှိပါတယ် ဘာတွေရှိလဲဆိုတော့ avocado မှာအဲ့ဒီ glutathione ရှိတယ် asparagus ရှိတယ်လူမှာ walnut ရှိတယ်အမှန်တကယ် glutathione ကလည်းလူခန္ဓာကိုယ်ထဲမှာရှိပါတယ် ဒီလူခန္ဓာကိုယ်ရဲ့ cell က salty ထားလို့ရတယ်နောက်ပြီးတော့လူရဲ့ခန္ဓာကိုယ်ကဒီ glutathione ကိုဘယ်လောက်ပဲလိုလဲဆိုတော့ 60ကနေ250mg ထိပဲလိုပါတယ်တကယ်လို့ကိုယ်သာအဲ့ထက်ပိုပြီးတော့တောက်မယ်ဆိုရှင်တော့ again it's wasting ဆီရှာလို့ရတဲ့ဟာတွေကဘာတွေရှိလဲဆိုတော့ glutathione နော်ဒီတစ်စိတ်ရှိပါတယ်နောက်ပြီးတော့ဒီတစ်စိတ်ကမြန်မာပြည်မှာလည်းရှိတယ်နော် Vistra ဒီအကြတော့ glutathione 600mg ရှိပါတယ်ဒီအကြောင့်သူရေးထားတာက glutathione complex လို့ရေးထားပါတယ် glutathione complex ထဲမှာဘာတွေရှိလဲဆိုတော့ glutathione ရှိတယ် အလိုက်ရ glutamine ရှိတယ် cysteine ရှိတယ်ဘာညာကွေးကွာပေါ့နော်
Adiha alongo tuga gluta complex lo ko like pade. Aman dege di gluta tion gale. Saya wono scientist drega diha di twin la daga luna drego luna dre a drego. Lota bono luna soda gale. Atame luna go pio am ho no dilo. Siri yoga mamami dabame yoga to kuku shide luna a drego gluta tion.လောက်ထားပါလားအင်းဒါပေမဲ့ဖြစ်ချင်တော့အဲ့ဒီလူနာမှာကဂလူတာတိုင်အွန်ရတာဂျာတော့နမောရှင်ရတာများလာတော့သူရဲ့ဆိုက်အက်ဖက်ကပါလဲဆိုတော့အသားကဖြူလာပါတယ်အဲအကြောင်းတချို့တွေကအဲ့ဒီဂလူတာတိုင်အွန်ကိုသူတို့မက်သော့တွေပေါ့နော်သူတို့နီးသူတို့ဟာရဲ့တခြားဟာရဲ့แท้ๆๆอตาปูผิวอ่ะบ่เนาะอตาผิวบ่โกเว้ทุบลุลาดาบาだจองดิซุปเปอร์มาร์เก็ตတွေထဲမှာအဲ့ဒီဒိုက်ထရီဆပ်လီမန့်ဂလူတာနဲ့ပါတဲ့ဟာတွေကိုရောင်းနေတာပါဟိုးလူလုံးဘွာအဲ့နဲ့လဲဆီရီကဘယ်ဟာအကောင်းဆုံးလဲဆိုတာကိုမပြောပါဘူးမပြောဘူးဆိုတာကမပြောစင်လို့မဟုတ်ဘူးเนาะမပြောနိုင်ပါဘူးဒီ ဒီဟာတွေကတကယ်လို့ကိုတောက်ပြီးတော့ကောင်းနေဆိုရှင်သူများတောက်ရင်ကောင်းခြင်းမှာအဲ့ဖြူခြင်းမှာဖြူလာမယ်ပေါ့နော်ဒါပေမဲ့အမ် ဒါပေမဲ့သူများတောက်ရင်အသားဖြူရင်ဖြူလာလိမ့်မယ်ပေါ့နော်ဒါပေမဲ့ဆီရီအတွက်ကြောင့်နာနာဒီမှာဒါဆီရီကပြောမယ်ဆိုရှင်အမ်ဒီတိုင်းတငယ်ချင်းနဲ့ဆိုရှင်အမ်အသားရေရှင်မယ်ဆိုရှင်ဆီရီကမဲနေတငယ်ချင်းဆိုအရန်ကိုဖြူပါဒါပေမဲ့ဆီရီကအရင်တော့ဒီထက်ပိုမဲဘူးပါတယ်တက်ပုံ ဒါပေမဲ့ဆီရီကောလာဂျင်ကိုပဲတောက်တာနော်ကောလာဂျင်နှစ်နှစ်ချီပြီးတော့တောက်လာခဲ့ရပါအဲ့တော့မှဒီလိုမျိုးအသားရေရလာတာအဲ့တော့ကောလာဂျင်ဂလူတာဘယ်တောက်မယ်ဆိုရှင်တော့အချိန်တော်တော်ပေးရမယ်အသားရေကောင်းလာဖို့အသားရေဖြူလာဖို့ကဆဂျက်လုပ်ချင်တာကဖတ်ဝန်ထဲမှာပြောထားလို့ပဲအသီးပါစားပေါ့နော်နောက်ပြီးတော့ဒီဟာတွေကဒိုက်ယက်ထရီဆပ်လီမန့်ဘယ်လိုပဲဖြစ်ဖြစ် မြန်မြန်သုံးဆောင်နေဆိုရှင်ကိုယ့်ရဲ့ကြောက်ခဲ့တွေမကောင်းပါဘူးတကယ်လို့ဒီဒိုက်ယက်ထရီဆပ်လီမန့်နားတော့မဲ့အချိန်ရောက်ပြီဆိုရှင်ဒါပေမဲ့အန်ဂလူတာကောလာဂျင်ဂလူတာနည်းနည်းပပ1000ချင်းနေဆိုရှင်ဒီလိုမျိုးဟာလေးတွေကိုတောက်လို့ရပါတယ်ဒီလိုမျိုးဟာလေးတွေဒီဟာကြတော့ကောလာဂျင်က1000 มิลลิกรัมရှိတယ်ဒီဟာကြအော်နော်နော်အော်ယေရိုက်ဒီဟာကြတော့ကောလာဂျင်က9000မီလီဂရမ်ရှိတယ်ဒီဟာကြအော်နော်နော်အော်ယေရိုက်ဒီဟာကြတော့ကောလာဂျင်က9000မီလီဂရမ်ရှိတယ်အမန်တကယ်ဒီရအမ်ထိုင်းလူမျိုးတွေကဒီလိုမျိုးတောက်ကြတာကဝိတ်ရှော့နေအချိန်သူတို့သုံးဆောင်ကြတယ်တင်းနေကနေစပြီးတော့ဆီရီအမ်အက်စပီရီမန့်တစ်ခုလုပ်မယ်ပေါ့နော်အခုဆီရီဒီမှာဝိတ်ချန်ဝိတ်ချန်ရရှိနေကြအမန်ကောလာဂျင်ကဂလူ
ဒီအရာပျောက်သွားရာရှုပ်ရကို resolve ကိုကြတော့ siri video လောက်ပြီးတော့ပြောမှာမဟုတ်ပါဘူး instagram ရဲ့ story ထဲမှာသွားကြည့်လို့ရပါ and motion ဒီ page ရဲ့ story မှာကြည့်လို့ရပါတယ်တကယ်လို့ siri ပြထားတဲ့ brand တွေထဲမှာကိုတောက်ချင်တဲ့ brand ကိုစိတ်ဝင်စားနေတဲ့ brand မရှိဘူးဆိုလို့ရှိရင် ကိုကိုယ်တိုင် check လုပ်ကြည့်ပါ siri ပြောတဲ့ဟာတွေရှိလားဆိုတာကို နော် ကိုကိုယ်တိုင်ဘယ်လိုကြည့်လို့ရလဲဆိုတာက เนี่ย ဒီလိုမျိုးအနောက်မှာ ရေးထားပေါ့နော် ဘာတွေရှိလဲ milligram ဘယ်လောက်ရှိလဲ FDA ရှိလား GMP ရှိလား ဘာရန်ခွေးကွာရှိလဲ Oh my god မေးသွားရ almost forgot collagen ကိုရွေးမယ်ဆိုရှင် siri suggest လုပ်ချင်တာက အဲ့ဒီ collagen မှာ အဲ့ဒီ brand မှာက vitamin C ပါရှိလား vitamin C ပါရှိတယ်ဆိုရှင်ပိုကောင်းပါတယ်တကယ်လို့အဲ့ဒီ collagen က vitamin C မရှိဘူးနမောရှင် vitamin C ရှိတယ်ဒါပေမဲ့နည်းနည်းလေးပဲရှိတယ်ဆိုရှင်ဒီလိုမျိုးဟာလေးယူတောက်လို့ရပါတယ်ဒါကြောင့်
vitamin C 10 milligram shibare dale selo selo e ho ya ya ajive ya dilo mio yu ta lo ya ba collagen ne du du da ba me ma taw chin ye ati yu sa bo no a a po bi yo kaung ne vitamin C ya ba brand ba phi phi ya ba de da ba me chi ya ma FDA shi la bo no ပြပါပြီနောက်ကြည့်စင်တဲ့ဗီဒီယိုတွေရှိတယ်ဆိုရှင် comment ထဲမှာရေးထားပေးလို့ရပါတယ်အခုတော့ချစ်တာ